Hello, Alumingalashin, Burmese USC channel in the Yelena Kunsapalai Pare, Jamapalu Balamzani Aro, Zido Bono, Yamaluzino, Zido Bono, a Chimbombo, Yaba Luluare Tunagurima, Coffee Dabrashi, Chimbonsarashi, or not a little Giziali Pitara. Jamaku di Video Lima, Jabia Bidame at Jang Yaga, Jamaku Leshi, a local bono, Trapo Drago, Jama Satin Libby. အလုပ်တကိုလဲကျွန်မလက်ခံလိုက်ပြီးတရက်ထဲမှာပဲအိမ်မှာဘာတွေဆက်ဖြစ်လဲဆိုတာလေးကိုလူတစ်ပါးပါလေးအကြောင်းကျွန်မပြောပြခြင်းနဲ့ရှင်းပြခြင်းပါရှင်ဟယ်လိုအမင်္ဂလာပါဒါနောက်တစ်ရက်ဖြစ်သွားပါပြီကျွန်မမဲ့ဗီဒီယိုကတော့တခုတည်းများဖြစ်မလားမသိဘူးဗီဒီယိုအရင်မရှင်းခြင်းဘူးဒါပေမဲ့လဲဗီဒီယိုကအဆက်ဆက်မရှင်းလို့ရှင်ရင်လဲမသိရအောင်ပေါ့နော် ဒီမှာကတော့သူနာပြုဘယ်နဲ့ပဲဖြစ်ဖြစ်ခုံငယ်စရာတကူမှမရှိပါဘူးအရင်ကိုအစဉ်ပြေဟုတ်ဟတ်မှာကျွန်မကအဲ့ဒီ၄နှစ်ကျော်၅နှစ်လောက်ဖြစ်သွားတာပေါ့နော်ဘာဖြစ်လဲ၄နှစ်လောက်လောက်တက်ကာလမှာကျွန်မ BS ဆေးရုံမှာလုပ်ရင်းနဲ့ကြောင်းတက်တယ်ဆိုရင်စာလည်းမလိုက်နိုင်ဖြစ်တာလို့ဒါဆိုကိုကစာတခုတည်းမဟုတ်ဘူးစင်ကယ်လည်းမဟုတ်ဘူးဒီမဲရီမာမကလေးနဲ့ရောက်ရှိရပါတော့အဲ့တော့ကိုဘွားကိုအချိန်နေနဲ့ကိုကနဲ့ကိုအဆင်ပြေအောင်လုပ်လို့ရတယ်သူနာပြောတယ်အလုပ်လုပ်ရင်ကျွန်မကြောင်းတက်လိုက်တယ်အခုဘက်ချလာရသွားတယ်ပြီးခဲ့တဲ့နှစ်ကဟုတ်လားအလောက်ကတော့ကျွန်မကြီးလာဝလာပေါ့အေးစစ်စေးပ
ဖြစ်တဲ့နာကနှစ်ပတ်ပဲ
notice paper. I'm not on page and labor notice paper. Pause the Jaramani, go out for them, who win at ဒီဟိုမဟက်မှာသူနာပြုနှစ်ယောက်တောင်ရောက်ရှိရနှစ်ယောက်တောင်ရောက်ကကိုကြည်တဲ့လူနဲ့မကြည်တဲ့လူနဲ့ဆိုတော့အရင်တော့မသိတာနောက်ခုဆိုပိုသိတာလာတယ်ပေါ့နော် jealousy ပေါ့လူတွေကအဲ့တော့အခုစေးုံဆိုလို့ရှိရင်လည်းဘယ်လိုမှမသိဘူးမသိတဲ့ခါကျတော့ပြီးသူနာပြုတွေအများကြီးပဲအယောက်20 30ဆိုတာမျိုးထင်တခုမှရှိရဆိုတော့ဒါထဘယ်လိုပဲဖြစ်ဖြစ်တော့ဒါပြောချင်တာတော့လူများလာရင်ပြဿနာများလာတယ်
ာပတ်စံမရှိကြဘူး broke ဖြစ်တယ်ပတ်စံမရှိပတ်စံဘယ်လောက်ချက်ချာမရှိတဲ့နိုင်ငံဖြစ်တယ်ဆိုတော့ဒီလူနာတွေကလည်းအဲ့တိုင်းပဲပတ်စံမရှိဘူးဘယ်လောက်ချက်ချာမရှိတဲ့အပြင်ကိုလူနာဖြစ်ပြီဆိုကြတဲ့သူတို့ကစေယုံစည်းကမ်းကရတယ်သူတို့မှရှိတယ်အဲ့မှာလည်း stress ရှိတယ်ဘယ်သူမှစေယုံဟိုဘယ်လိုမှမလဲတော်တော်များများပေါ့နော်60ရာခိုင်နှုန်းလောက်ကစေယုံစည်းကမ်းတက်ရပြီဆိုလို့ရှိရင်စေယုံစည်းကမ်းခါကိုအရင်စိတ်ညစ်ကြရတယ်ပေါ့နော်ကျန်တဲ့ 10% ကတော့ဟို government ကလုံးဝအပြည့်ဟိုတရားရခိုင်နှုန်းပေးတဲ့လူတွေဖြစ်ပါလိမ့်မယ်အဲ့တော့အဲ့ဒီတော်တော်များများလူတွေကဘယ်လိုမျိုးလဲဆိုတော့သူကတခုအပြစ်ရှာတယ်ဈေးရုံကိုအပြစ်ရှာမယ်သူနာပြုတ်ကိုအပြစ်ရှာမယ်အဲပြီးရမလားမျိုးစုံပါနည်းနည်းလေးမှသူတို့ရဲ့အိယာလေးနည်းနည်းဆွန်းသွားတာကိုလာပြီးတော့မလဲပေးတာ10 minutes ကြာသွားတယ်ဆိုပြီးတော့တန်ရှင်းသမောက်လည်းပြစ်ရှာချင်ရှာမယ်ဘောသီလားသူတို့မျိုးစုံပြစ်ရှာလို့ရတယ်လို့ရှာမယ်ဘာလို့အပြစ်ရှာလဲဆိုတော့အဓိကဘာလဲဆိုတော့အဲ့လို complaint တက်လိုက်ခြင်းအားဖြင့်ဈေးရုံကြီးကသူတို့ကိုပေါ့နော် discount ပေးလိုက်တာဖြစ်ဖြစ်သိရမလားဟုတ်ကျက်တာတက်ချင်လို့ပေါ့နော်အဲ့လိုဟာမျိုးကြီးတချို့ဟာတွေတချို့တွေမှာရှိရနောက်ဆုံးဘာမှမလုပ်လို့ရှင်သူတို့က legally အရာဘာလုပ်လဲဆိုစူးလုပ်တယ်စူးတာတရားဆွဲတာပေါ့နော်တရားဆွဲရဆိုရင်အဓိကရည်ရချက်ကပတ်စံတောင်းတာတရားဆွဲတယ် equal to ပတ်စံလိုချင်လို့တောင်းတာเนาะတရားဆွဲရဆိုတာသိရမလားဟိုကိုကနေပြီးတော့အော်ငါမကျင်းတဲ့ခုဘာညာလို့ပြောပြီးတော့ဒါတိအောင်လို့ပြောရအောင်နောက်ခါမှဖြစ်စေနိုင်အောင်အဲ့လောက်နဲ့မပြီးတော့ဘူးတရားဆွဲတဲ့ equal to ပတ်စံတောင်းဆိုတော့ပြောချင်တာကအခုကျမကနောက်ထပ်ဘာဝယ်ရလဲဆိုတော့ home health မှာမလိုအပ်တဲ့အရာတခုဝယ်ရတယ်အဲ့ဒါကဆေးရုံမှာလုပ်တဲ့သူနာပြုအကောင်အောင်လို့အပ်တဲ့အရာဖြစ်တယ်အဲ့ဒါဘာလဲဆိုတော့သူနာပြု insurance ဖြစ်တယ် insurance ဆိုတဲ့သဘောကအသက်အာမခံဆိုရင်ကိုသိရင်ကိုရဲ့ကိုအဲ့ဒီအသက်အာမခံဝယ်ထားတဲ့ company ကမိသားစုကိုကိုတည်ဝါတဲ့အတွက်ကြောင့်မလို့ပတ်စံဘယ်လောက်ပေးရပေါ့နော်ကိုဝယ်ထားတဲ့လောက် coverage ကိုပေးရပေါ့ကိုကတသိန်းမို့ဝယ်ထားတဲ့တသိန်းပေးရပေါ့တမျိုးပြီးရင်ကျန်းမာရေး insurance ဆိုလို့ရှိရင်အဲ့ဒါမှမကျန်းမာတဲ့အချိန်မှာဆိုလို့ရှိရင်ကိုကလာစင်ချင်းပေးနေမကျန်းမာတဲ့အချိန်မှာ insurance company ကနေပြီးတော့ကိုတက်ကိုသူတို့60ရာခိုင်နှုန်းလား80ရာခိုင်နှုန်းလားအဲ့လိုမျိုးတွေသူတို့ရဲ့ plan ရပေးပေးတယ်ပေါ့ဒါ insurance ဆိုတဲ့သဘောကိုနားမလည်တဲ့လူပဲပြတာသူနာပြုတ်မှလည်း insurance ဆိုတာရှိတယ်အဲ့ဒါဘာအတွက် insurance ဝယ်ရတာလဲဆိုတော့အဲ့လိုတချို့ကကြီးကကြောင်လူနာတွေရှိတယ်ကိုလှုပ်လိုက်လို့ပဲသူပစ္စည်းကကွဲသွားတယ်ပြုတ်သွားတယ်ပျောက်သွားတယ်လူမျိုးလူဆိုတာအပြစ်ရှာရင်တွေ့တယ်ဟုတ်လားဒါမှမဟုတ်သူနာပြုတ်အချင်းချင်းရပဲဖြစ်ဖြစ်သူကငါ့ကိုဒီလိုလုံးငါ့ကိုဒီလိုဘာတွေမှမသိတဲ့ပြဿနာပေါင်းများစွာတွေရှိနိုင်တယ်ဟုတ်လားလူများလေပြဿနာများလေဆိုတော့အဲ့ဒါကိုပြောဆိုတော့ကျမကအဲ့ mail practice insurance ဝယ်ရတယ်တစ်နှစ်မှာDollar 113 Dollar ပဲရှိပါတယ်ဈေးမကြည့်ပါဘူးအဲ့တော့အဲ့ဒီဟို operation လေးနှစ်ခုကိုအပူဟာလုတ်ထားတယ်ပေါ့နော်အဲနောက်နေ့နောက်နေ့မှာလဲကာမောင်းရင်းနဲ့ကျမဘာတွေတွေ့ကြုံရလဲဆိုပြပြပါမယ်ပြီးတော့ HR နဲ့ဒီနေ့ဖုန်းပြောတယ် HR ကနေပြီးတော့ onboarding process ဆိုတာကဒီ hiring process တွေကျမကိုစေးစစ်ဖို့သွေးစစ်ဖို့စီးစစ်ဖို့ background စစ်ဖို့ဘာဝညာဖို့ဒီဆက်ပြီးတော့ပြောမှာဖြစ်ပါတယ်ဒီအလုပ်ကိုကျမလက်ခံလိုက်ပြီး officially letter ပို့လိုက်ပြီး official letter ပို့လိုက်ပြီးကျမလက်ခံတယ်ဆိုရဟာပေါ့နော်ပြီးတော့ကျမရဲ့ဒီ current အလုပ်ကိုလည်းကျမခုနကပြောသလိုမနေ့က notice ပေးလိုက်ပြီးနော်အဲ့တော့ interview သွားတာတရက်စဉ်းစားတာတရက် notice ပေးတာတရက်ဆိုနောက်တဲ့နှစ်ရက်ပုံရက်ကြမှာကျွန်မတကယ် confirm လုပ်တဲ့ဒီလိုကိုယူပါမယ်ဆိုတော့ပေါ့နော်အဲ့လိုမျိုးသိချ take your time decide what you really want for your life and commit okay bye from the heathens got will got fight got pride got reason if they wanna go eat then you know I'm gonna feed them if you're coming for me hope you're ready for a demon I got eyes in the back of my head I'm seeing take me for granted and you know I'm leaving I'ma take